ဗိုလ်ချုပ်မူကြီးတန်းရွှေနဲ့သူ့သားသမီးမင်းမြစ်တွေကိုလိုလေသေးမရှိအဲဝတ်ပြုတ်နိုင်တဲ့အပြင်မေမျိုးအတက်မှာတိဆောက်ထားတဲ့ကရှင်မနောတိုင်းကြီးကိုလည်းဗိုလ်ချုပ်မူကြီးတန်းရွှေရဲ့အမိန့်နဲ့နေချင်းပြီးဖြိုချပြနိုင်ခဲ့တာတွေကြောင့်ကျွန်တော်မိတ်ဆွေများအားလုံးပဲမင်္ဂလာပါဒီကနေ့ကျွန်တော်ဖတ်ပြပေးမယ့်ဆောင်းပါးတစ်ပုဒ်ကတော့ဒီမိုကရေစီနှင့်ဖွံ့ဖြိုးတိုးတက်ရေးအင်အားစုသုတေသနနှင့်မှတ်တမ်းတင်ဌာနမှတင်ဆက်ထားတဲ့ကြပြင်းနှံနှင့်အရှုပ်တော်ပုံအမှတ်73ပဲဖြစ်ပါတယ်2000ခုနှစ်နိုဝင်ဘာလမှာဗိုလ်ချုပ်မူကြီးတန်းရွှေကသူ့တပည့်စီနီယာစစ်တိုင်းမှုတွေကိုစေအောင်ချုပ်ကိုခေါ်ယူလိုက်ပြီးလောက်ပိုင်ခွင့်အာဏာရီအသေးသေးခွဲဝေပြီးခဲ့ကြောင်းတင်ပြခဲ့ပြီးဖြစ်ပါတယ်နောက်တခါစစ်တိုင်းမှုဗိုလ်ချုပ်ဒုရရွှေမန်းကိုပြည့်ရခဲ့တဲ့ပူးတွဲညှိနှိုင်းကွက်ကရင်မှုကြီးရည်လီ Joint Chief of Staff Army Navy Air Force ဆိုတဲ့ယာဒူဟာအရင်ကမြန်မာတပ်မတော်မှာတခါမှမရှိခဲ့ဘူးပါဘူးဒီယာဒူဟာရဟရင်ပြည်ကြတည်ဆုံသွားခဲ့တဲ့စစ်ဦးစီးအရာချုပ်ကြီးဒုရရဗိုလ်ချုပ်ကြီးတင်ဦးရဲ့ Chief of Staff Army ဆိုတဲ့ယာဒူကိုဖျက်သိမ်းလိုက်ပြီးဒီယာဒူထက်ပိုမြင့်တဲ့ယာဒူအသစ်တစ်ခုကိုတီထွင်ဖန်တီးပေးအပ်လိုက်တာဖြစ်ပါတယ်ကြည်ရီလီတက်ဖွဲ့အားလုံးရဲ့နေစဉ်စစ်စင်ရေးဆိုင်ရာကုတ်ကဲမှုအားလုံးကိုဗိုလ်ချုပ်ရွှေမန်းလက်ထဲထိုးအပ်လိုက်တာဖြစ်ပါတယ်။တနည်းအားဖြင့်ဒီလိုရက်ဟာကြည်ရီလီတက်ဖွဲ့ရဲ့စစ်စင်ရေးကိစ္စတွေကိုနေတတူဝတရိုက်ကင်တွဲကုတ်ကဲညွှန်ကြားနေရတဲ့ဒုတိယတက်မတော်ကာကွယ်ရေးဦးစီးချုပ်နဲ့ကာကွယ်ရေးဦးစီးချုပ်ကြီးဗိုလ်ချုပ်ကြီးမောင်အေးရဲ့လုပ်ပိုင်ခွင့်တွေကိုတဖက်လက်နဲ့ချော့ချဖို့စ조사လိုက်တာလည်းဖြစ်နိုင်ပါတယ်။တက်မတော်ရဲ့ဖွဲ့စည်းပုံကို WE War Establishment နဲ့အညီဖွဲ့စည်းရမယ်ဆိုတဲ့စီကံရှမှတ်ထားပေမဲ့စစ်အာဏာရှင်တွေလက်ထဲမှာတော့ WE ဆိုတာသူတို့ကြိုက်တဲ့အချိန်မှာကြိုက်တယ်လို့ပြင်ဆင်လို့ရတဲ့အရာတစ်ခုသာဖြစ်ကြောင်းတွေ့ရပါတယ်တချိန်ထဲမှာပဲဗိုလ်ချုပ်မူကြီးတန်းရွှေဟာကာကွယ်ရေးဦးစီးချုပ်ကြီးနဲ့စစ်တိုင်းမှုတွေရဲ့အမိန့်စီးဆင်းမှုလမ်းကြောင်းတွေနဲ့လောက်ပိုင်ခွင့်တွေကိုလည်းထပ်မံကန့်သတ်ဖို့စ조사ခဲ့တဲ့လက္ခဏာတွေကိုတွေ့ရပါတယ်အဲ့ဒါကတော့ကာကွယ်ရေးဦးစီးချုပ်ကြီးနဲ့စစ်တိုင်းမှုတွေအကြားမှာကာကွယ်ရေးဝန်ကြီးဌာနစစ်စင်ရေးအထူးအဖွဲ့ကစားထမှု၄ဦးကိုခံထားပြီးစစ်တိုင်းအလုံးကိုကစားထမှုတွေလက်ထဲခွဲဝေပေးလိုက်တဲ့လုပ်ရက်ဖြစ်ပါတယ်။မြမတပ်မတော်မှာကစားထမှုဆိုတဲ့ယာဒူးဟာစစ်အာဏာရှင်ကြီးဦးနေဝင်လက်ထက်1988ခုနှစ်လောက်မှာစတင်ပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။နိုင်ငံတော်ကာကွယ်ရေးတပ်ကတော် NDC ចောင်းအုပ်ကြီးဖြစ်နေတဲ့ရပါခတိုင်းမှုဟောင်းဗိုလ်မှူးချုပ်ထွန်းရီနပိုလီယံကိုတိုက်ခိုက်ရေးတာဝန်ပြန်ပေးဖို့ဦးနေဝင်ကညွှန်ကြားတဲ့အတွက်မူလစစ်တိုင်းမှုနေရာကိုလည်းပြန်ပေးလို့မရစယုံကျုံမှာလည်းသူ့ကိုပေးဖို့နေရာမရှိဖြစ်နေတာကြောင့်တိုင်းမှုတွေထက်မြင့်တဲ့ကာစားတာမှုဆိုတဲ့ယာဒူးတစ်တခုကိုစတင်တီထွင်ပြီးပေးအပ်ခဲ့ရတာလို့အဆိုရှိပါတယ်။ဆေးအာနာရှင်ကြီးဦးနေဝင်းလက်ထက်မှာကာစားထတွေကိုအမှတ်၁အမှတ်၂ဆိုပြီးတိုးချဲ့ဖွဲ့စည်းခဲ့တာတွေ့ရပါတယ်။အဲ့ဒီအချိန်ကစစ်တိုင်း၉ခုသာရှိတဲ့အတွက်ကာစားတာ၁ကုတ်ကဲမှုအောက်မှာမပခနာမခရပခရမခကာစားတာ၂ကုတ်ကဲမှုလက်အောက်မှာလပခနပခနတခရတခတို့ကိုခွဲဝေပေးခဲ့ပြီးရန်ကုန်တိုင်းစစ်တနာချုပ်ကိုတော့ကကကြီးကတိုက်ရိုက်ကုတ်ခဲ့ကြတာတွေ့ရပါတယ်။အမတ်တိကစားတာမှုတွေအဖြစ်နဲ့ဗိုလ်မှူးချုပ်ထွန်းကြီးဗိုလ်မှူးချုပ်လာဦးဗိုလ်မှူးချုပ်စိန်အောင်တို့ကိုတာဝန်ပေးအပ်ခဲ့တာတွေ့ရသလိုအမတ်နှစ်ကစားတာမှုတွေအဖြစ်နဲ့ဗိုလ်မှူးချုပ်တင်စိန်ဗိုလ်မှူးချုပ်ခင်မောင်ကျော်ဗိုလ်မှူးချုပ်မြင့်လွင်နဲ့ဗိုလ်မှူးချုပ်ချစ်စွေတို့ကိုတာဝန်ပေးအပ်ခဲ့တာတွေ့ရပါတယ်။နဝဒစစ်အစိုးရလက်ထက်မှာစစ်တိုင်း၁၂ခုအထိရှိလာခဲ့ပေမဲ့ကာစားတာ၁မှုအဖြစ်ဗိုလ်ချုပ်တင်ဦးကြီး8182နဲ့ကာစားတာ၂မှုအဖြစ်ဗိုလ်ချုပ်မောင်လကြီး8199တို့ကိုခန့်အပ်တာဝန်ပေးခဲ့တာတွေ့ရပါတယ်။သူတို့နှစ်ဦးစလုံးဟာ ODS 22ဗိုလ်တင်တန်းကျောင်းဆင်းအရာရှိတွေဖြစ်ကြပါတယ်။ဒါပေမဲ့ဗိုလ်ချုပ်မူကြီးတန်းရွှေက1995ခုနှစ်နောက်ပိုင်းမှာဒုဗိုလ်ချုပ်ကြီးမောင်လကိုလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနဝန်ကြီးအဖြစ်ပြောင်းရွှေ့ပစ်ခဲ့ပြီးသူရဲ့ကာစားတာ၂မှုယာဒုကိုလည်းဘသူကမှထပ်မံခန့်အပ်ခြင်းမပြုတော့ပါဘူးကာစားတာ၁မှုဖြစ်တဲ့ဒုဗိုလ်ချုပ်ကြီးတင်ဦးတဦးတည်းသာလင်သူရဟရင်ပြည်ကြတည်ဆုံးခဲ့တဲ့အချိန်ထိဒီတာဝန်ကိုဆက်လက်ထမ်းဆောင်သွားခဲ့တာတွေ့ရပါတယ်ဦးနေဝင်းလက်ထက်မှာကာစားတာမှုတွေကိုတပ်ဆိုင်ရာစစ်တိုင်းနယ်မြေတွေအတွင်းစင်နွှဲတဲ့အထူးစစ်စင်ရေးကြီးတွေကိုဦးစီးကုတ်ကဲဖို့အတွက်သာတည်ထက်တာဝန်ပေးခဲ့တာတွေ့ရပေမဲ့စစ်အာဏာရှင်လက်သက်ဗိုလ်ချုပ်မူကြီးတန်းချွေရဲ့နာအဖစစ်အစိုးရလက်ထက်မှာတော့ကာစားတာမှုတွေကိုစစ်တိုင်းအားလုံးခွဲဝေပေးပြီးအဲ့ဒီတိုင်းတွေအတွင်းမှာရှိတဲ့စစ်စင်ရေးတာဝန်တွေကိုသာမက
Neba Dawin Pijade, Nangaye Siwaye Lumuye Sade, Longagana Adidigoba. Asoya Apwe Koza, Lele Chija Kukebu, Akwe Anarigo, Udwe Pia Keda Duyabari. Natakune Noema Sangaya Nima Tobiangede, Na Paye Ame Jinyaza Ame. Lisa Ni Mienza Natoundi Eya, Dilo Bangwenigo Pia Keda Pibari. Bojo Muji Dan Shiga, Amati Kasaramu, Bojo Yemingo, Kachembine, Sagain Dan, Shembine, Madali Dine, Maguida, Amani Kasaramu, Bojo On Twigo, Champine Negayabine, Amaton Kasaramu, Bojo Kemon Dango, Magodai, Eauri Dine, Jakaimbine, Amali Kasaramu, Bojo Mambogo, Kayembine, Mobinane, Tenendai Dinego, Quawe Bigeda, Triabari. Now by Ma, Amani Kasaramu, Dubojoji on Twee, Jamai Achene Ya, Damado Legi Yashijo, Dubojoji Jawene, Tawenjin Lele, Tansongedi. Bojo Mujidanshi in Nine, Tangua Kuza Konakune, Noema La, Seo Sutri, Choro Chembuema, Tubaga Taukan Yadi, Bigge Jare. Tudube, said Daimudigo, Shimio de Nine, Napa Segonzi, a poor Wendy Apie, Ted Bintama, Bigge Debian. Natanda Kune, Noema Lama, Eddie said Daimu Alongo, Seonjogo, the Bildomaji, Sweden Ibi. To Anima call you near Shata Pigera, Pibari. To the best time who along go to Bianca sweating Gayarabo. Lose it does in Nia Pina only Yaru de Digo, Titrin Gayabare. Dabian, to the way Bojo de Aja, a chinchin, to darring Anare, Sura Mule Mapia only. No bangwin Anarine, Sabo Salaniguba, Tanai the Mia and Yemia Kowe people, season Gayabare. Dabime do below best season, to the very Ajamaro, away Mademu, Sakwalumuri. Manalo Muri ne Abya Muri Pomo Pibo Lageda do Yabare. A do the Bojo Dura Shima, Bojo Sowin, Bojo Denze, Bojo Tiha Tura Teomi Une, Bojo Din Erolo, Sit Dai Murigo, Sit Dan Nubi Me, Dias Sit Do Johnson Nemo, and Aga Miamatamaro Dua, Alala Shide Jewini Pine, Sayonjo Ye Yeji Niarigo, P. L. Kebi Me, Bojo Yemi, Bojo Antri, Bojo Kimon Dan, Bojo Mambo Dolo, Sit the Yin. Time ODS Johnson Yashiri Pidetua. The Menega, Shajan Pandi, Pitayare. Mayimia, Tawin Muri, Mada, Kanta Tawin Bigger Ebo. Majimana Pimuri, Pobola Gayara Pijang Tishiabare. Da being DS is Sitako Johnson, Bojodi Jamale. Se Anashin Bojon Bujidanshi and Midazun and Nizadu. Bojodurashi Mango. Nico a pit, Kanta Tawin Bigger Kesa. Natanda Kune, Mila Yoma. Jataka set Daimu Pilagere. Junior set Daimu. Bomujo Minsui, DS Sangago. Bojo Muji Midazune, Swimu Niza Dore Adwa, Shaula Adwin, Yangon Daimu Apie, Pianchui Dawin Bigger Kesa. The Shah said Daimu Rita Tubi, Yangon said Daimu, Bojo Minsui, the Udego, Napa Sigonzi, a Puewin Apie, Ted Winger Kesa Rebo Male, Majile Muri, Pibo Gejong, Tishi Yabare. The Gero Bojo Muji Danshi Kurangale. ODS Johnson Ayashi the Upi Edwa. The John Air Twenty Pieta Drugo, Niagong, Pili Melo, Bojo Yemi, Bojo Antri, Bojo Kemon Dan, Bojo Mambune, Bojo Jawinduga, Mulin Tajabo Yabari. Bojo Kemon Dan So Yen. Say on Joma, say Uzi Patamaran Tawin, Tanzan Zengarega, Do Bojo Jidanchi Nessia Rebe Pikebi, Bojo Jidanchi, Julia Gawai Uzio Pila Jema, Bomuji Kemon Danga, Say on Joma, Say Uzi Mu Bomuji, Pila Gabari. Bomuji Kemon Danha, Niabu Lone Adwa. Eddie Jenga Gagwe Uzijo Pikere, Bojo Muji Somanga Jimmy Pikabi. Say on Yoga Mount Hodago, Kangaya Bubari. Have met Bojo Muji Somango, Pyoto Pechala Bidena, Ruria Bojo Muji Danjiga, Bomuji Kimangango, do anima, Shashin Bianle, call you get Ebbing. Dama Sade Damamu, Yangon Dain Sitanajo Daimu, Sare, Tulon Yi Edua, along a Yiji Dawin Niguba, be a Kangaya do Pibari. Bojo Mambo so yele, Yashing Boarega, Mimagisane, Wijikis Arima, Namibia Shigede Abbey. Kala Yak, Mazachau. The Yemu Boane, Kianu one Kasakango, Taikai Kayazenga. The Shailong Chiluya, Mijenia Wimbi, Boni Gede Edua, Auchi, Sidiri, Lambia Mugula, Kangaya do Pipare. Tabeme duha, Bojo Muji Dashi net. The Yate, Jose, ne that the Upide Abbey. 2 years an Ipia do Dokin Lemi ye, Mibari ne, Bojo Muji Dashi ye, Mibariga. So you need a door at work. To go Bojo Muji Danshi ga. Mapa kama. Sibu amu, do daimu. Saka ka shamu. Japa ka daimu. Sare dawenego. Pia kebare. Bojo yemingaro. Bojo Muji Danshi nedamga. Bojo ji mong e. Bojo ji kenyono neba. Sembi a bounding sasanda dulu. Name jidulu. Less I am male name jidu pipare.
ဒါကြောင့်လဲရမခစစ်ပြူအမှုဘဝကနေတမတရားတမူလာပါခတိုင်းမူစားတဲ့တာဝန်တွေကိုရရှိလာခဲ့တာဖြစ်ကြောင်းသိရှိရပါတယ်။မန္တလေးမှာလာပါခတိုင်းမူတာဝန်ကိုထမ်းဆောင်နေစဉ်မေမျိုးစစ်တပ်တို့ကြောင်းစင်ပွဲတွေကိုနေ့စဉ်တက်ရောက်လာလေးရှိတဲ့ဗိုလ်ချုပ်မူကြီးတန်းရွှေနဲ့သူ့သားသမီးမေမျိုးတွေကိုလိုလေသေးမရှိအဲဝုတ်ပြုတ်နိုင်တဲ့အပြင်မေမျိုးအတက်မှာတိဆောက်ထားတဲ့ကရှင်မနောရိုင်းကြီ
ဒီကနေ့ကျွန်တော်ဖတ်ပြပေးမယ့်စောင်းပါတစ်ပုဒ်ကတော့ပင်ကိုစိတ်ရင်းကောင်းမွန်တဲ့စစ်သားကောင်တအုပ်ဖြစ်ကြောင်းသိရှိရပါတယ်အထက်အမိန့်ကိုလေးစားလိုက်နာပြီးအေးအေးဆေးဆေးနေတတ်တဲ့သူ့ရဲ့ဇယက်ကြောင့်တမတော်ထဲမှာသူ့ကိုလေးစားသူများကြောင်းသိရှိရပါတယ်ဘိုးချုပ်အောင်ထွေးဟာတမ ကျောင်းကကိုယ်စားငါးခုနဲ့မှလည်းတရုတ်ပြည်ကိုသွားရောက်ပြီးစစ်ဦးစီးတင်တဲ့တရုတ်ခဲ့မှုတွေအတွက်မပခတိုင်းမှုအဖြစ်ကနေတမတော်လေးကျင်ရဲ့အရာရှိချုပ်အဖြစ်ခေါ်ယူတာဝန်ပေးတော်ကိုခံခဲ့ရသူဖြစ်ပါတယ်နောက်တစ်ပတ်မှာဗိုလ်ချုပ်မူကြီးတန်းရွှေကသူ့အပေါ်တစ္ဆာခံမဲ့ရိုးစက်တဲ့စစ်တိုင်းမှုတွေကိုရွေးချယ်တာဝန်ပေးခဲ့ပုံနဲ့ကာစားတံမှုတွေစစ်တိုင်းမှုတွေနဲ့ဝင်က
Asongdi dhanao bide de ujjensi go jesu chute maare. Jano shanema yaku ke du sabi saongma miyako taboja neta de so yin. Shanema tenai tiya ao. Jano chane li go like and subscribe li li pike bhi. Bina li ka khaolong li go nekhe bhi bo. Yeda yekhaan baare. Mya? Aalong go jesu de maare.